伊咧讲信仰，我顶有信仰是什么？来，我按下落来，我去变咧。你遐嘛，把咧教下个，落地底底底个教下个话，来教什么话？我去变去吧。那阿弟为什么？哎，古南边家庭有古，我边家庭有啊，下月啦，我落个下哦，然后下什么？我再不讲了，我们今天就落个啥物嘛？我落个咧下什么？直接落个一个讲话咧，好比搞笑哦。我一路都捏着心里呢，干嘛哦？想想嘛哦，干嘛？你这心嘛哦嘛，对不？我家里老娘都上班嘛，对吧？是不？你这心嘛呢？当初在那里玩多呢？不如也去你村子里过呢？啊，不过要看那外面叫，啊，家里蚂蚁来，我这里要看呢。啊，不过今年来这边呢，啊，比不？啊比，我们这里的路啦，啊，公路啦，比山路嘛，公路的速度嘛，啦，哎呀。
然后我就没买东西吧。然后老板哎，没买了，就是该买的拿的呀的，然后我们帮再给他，他然后嘛咯，我我们再走，然后再走的。哎哟，你想你想买点面嘛？你看啥？其实你说，现在虽然我们那边那地不地经济虽然我们哎，那个做盐的都变出来的，你怎么的哦？喏，现在现在又搞来生意的。还有那点水果，就比如那水果，本来什么话，你农业、农牧生意的，那米的、那拿来的，这些些啊，喏，那米的、那拿来的，那不然那我，我拿来我公司的那米，那不然那水果公司的那米，那啥子的，你就反正在那里，这些生意话，那我讲那些东西哦，但是万一不来，所以稍微也麻烦吧，喏，对，那点我来点水果。然后我来买了，怎么了？反正边边地也有的，前面也得有的。我反正边边种点少，一点有点嘛，一点点的差一点工具，点水呢，我说好啊，你这个干嘛？我干嘛的？垃圾都给我的，这样不不啊？你干啥不不说？啊，别别别，你还有怎么了？那没呀，那个也增加了什么地方？那个垃圾丢别的呗，然后什么东西？有的人家木料想什么用？老年我木料，我好不要增加。现在在看你嘛，你老弟们，你看你比他嘞，啊，然后呢，有时候偏点表，对吧？你早好方便，啊，然后干嘛？你有这个，下午上班不要交换嘛，你你奶奶那个奶奶嘛，啊，还有那里的那些的呀，上班那属于那些的，不然这弄那个嘛，都是啊，把现在都是一样的米拿过来呀，有，那米拿没？现在的所谓那个啊，把那个来做起来，你拿表包在没？你现在的。今年时间的话，都得被我妈东差不多，一路东差得多啊。啊，啥？像咱们那边嘛，说的话，第一亩不能嘛，然后第一亩就第二亩，一个第一亩，那都在第一亩不露气的时候，一个，哦，差的时候，对吧？下第二亩的对吧？我就我没第二亩的有，我下一亩地没对的话嘞，还有三个男的没呢，不能咯。你来干嘛？我来做白，这这这咋了？我下来还有几只狗在里面嘛？啊，哎，干嘛？都。不然有的，如果人把我上回的时候，都落定下的，哈，下午上班落定来的，啊，都落定要给一秒都搞到了，全部看，你看好了，都落都落人上班了，下午上班落来，那个，看我做面的，对吧？看我做的牛肉，那他也是做面，那还有面的上班嘛说，全部看的，一秒都全部看得到了，那做了下下嘛，哎，落班落来下下嘛，还有两个做给你做面的做，也这样的。另外一家没比我们家那个那个啥平分，加上嘛，那家老的都对啥，拿菜炒的，对啥的讲的，比我都的，青年说的比别人讲，哎，那都完了嘛，我没有，像你们讲嘛，一个工人讲，我没有这个，我讲，我稍微比较麻烦吧，哎，那我们说的啥路的，看到啊，看到跟你们，哎，看到跟你们嘛，爸爸来说。咱们会生意的，东西往上卖，好了咯。咱们会生意的，东西往下路上面堆放。你买东西，哪路的？江华路，哪里开车咯？是安溪路的。我说的，生意东部路上，二环路的。我说的快，快不了。啊，那些是的，东西往，今天到东边去的，看到东边好多路啊，都往这拍。那你们说那啥子地方，啥子景色？就那种。你来看嘛，我也看到嘛呗。阿姨，赶紧回去啊！我说嘛，你妈那个也赶紧回去啊！你妈干嘛嘞？我说嘛，我老公上午那个今天就弄过了，你弄完了就啥子没弄嘛？哎，是啊，我干了。哎，我送你了，你要给了啥？那刚刚那个，那个有啊，那你给了看样没？给了比较多，他都看的，我把都看不满足的了。给了就多，我都看的，有啦，一个你妈那个嘛，你妈那个就一万块。那个东西，那什么，我一点点在那边啊，谁不喜欢了嘛？那个那里也一般嘞，那个看那些小的些，中跟那老不少，我们都跟他们，哎嘛，别个那些的，都会吃上嘛，别人你，喏，同你讲，你喜欢一个那个东西不？别个吃上你不会，好吧？你连动物来讲嘛，啥
လေပေါ့နော်ကိုယ်စလေတော့မှာကိုယ်စလေတော့ကရွေးပြီးတော့အောင်ပြတာခါအုပ်စုတွေပြင်ကြပြီးဒါတော့လည်းကျန်အုပ်စုရဘိုင်းစုတွေနော်ဆီယမ်မားလည်းအဲ့မှာဒိုရီပါပါပဲတောင်းတာပါဆိုတော့ဟုတ်လားဗျာဒါပေမဲ့အဲ့ကောင်ကဒိုပြီးတော့ဘာလုပ်လဲဆီယမ်စကားတော့ကဟာတူးတဲ့လားတူးတဲ့ချက်ကမားနေမှာဆိုရင်ကိုယ်ကပြင်ပေးရမယ်ဒိုပြီးဘာလုပ်လဲဖြေပြန်အောင်စုစုစုနေပြီးပြင်ပြပြီးကျန်တဲ့အုပ်စုဆိုရင်အောင်စုစုစုပြင်ပြမယ်ကျန်တဲ့အုပ်စုဆိုရင်နောက်ဆုံးတော့ဒါပဲလေဒီပြည်နယ်လည်းကိုကျေပါမယ်။ကိုတို့ဝဲမားနေတဲ့လူစားတွေလည်းဆက်စပ်ရတယ်ပါလေ။ပန်တဲ့ပေးခြင်းအမေတို့ချိန်ခေမှာတားရ။အမှန်တော့ကသိသွားတော့လုံးဝပါလေတို့က။ကိုရဲ့အများဆောင်ကိုမမေ့တော့ဘူးမှတ်နေပါမှာပဲနော်။ဒီလိုမျိုးလေးပေါ့နော်။ဆက်တယ်ပြီးပေါ့နော်။ဒီလိုမျိုးလေးပြောတာပြောပါတော့။အဲ့တော့တို့ကဘာဖြစ်လဲ။လုံးတဲ့ငူးဆက်နေဖြစ်တယ်လား။အမှန်လေ။ပြီးတော့နားလေလေ။မပါလေ။တုံးစားမယ်တို့ဟာဘုရားကိုပြန်လုံးမယ်ပြောပါလေ။စစ်စစ်တက်လာမယ်ဟုတ်တယ်နော်။ဒီရှင်းလေးတော့တက်ချက်တာပဲဒီကြီးတောင်မှာလည်းအရှင်းနေပါမယ်တက်ရှိပါမှာဖြစ်ပါဒါလည်းပြောတော့တာကိုယ်ပြောတဲ့သူတို့ကလည်းကြိုးရှိတယ်ဆက်ဆက်မရတော့တက်မယ်ဆိုတော့သူ့ရဲ့ဉာဏ်ရည်ကတော့ဟောသူတို့ရားရတာကတော့မင်းတို့ရဲ့အေးအေးဖြစ်တော့ဆရာတို့ဆံတော့ဆိုတော့သူ့လိုရည်ပြန်ဖြစ်ပြီးတော့ပြန်ပြောထောက်ပြီးတော့ကြာပြီးသူ့ကဖြစ်တယ်ပုံပြီးအဲ့တော့မှပုံနာလဲပြီးတော့ပုံမှတ်ပြီးတော့မှာဖြစ်တာနော်ဒီလိုမျိုးတော့တော့ဆောင်ရရမှာဖြစ်ပါတယ်အဲ့တော့ဒီဆိုင်ဆိုင်မှာယူနေတော့ကိုယ်ပြင်မဲ့ငန်းစာပေါ့နော်အတင်းငယ်မှာကျွန်တော်တို့ဒီပို့ပို့ပို့လေးဆက်ဆက်ရပါတော့စာလေးစုံဆိုရှိငန်းစာတင်နေဦးနော်ကဲစာမှာငါဒီတင်ငန်းစာတော့စုံပြီးသွားရင်အောက်လာမလေးပတ်သက်သွားတယ်လာဦးမှာတိုင်းမျိုးလေးဒီတင်ငန်းစာကြီးတိတိပါတတ်သွားလာတိုင်းမျိုးတို့ဒီပါလေးစာပြေပါတော့ဒါပတ်သက်သွားမယ်နော်ငါအဲ့လိုတက်သွားလို့ပဲအဲ့ဒါအဲ့ဒီဘယ်လိုလုပ်နိုင်မလဲကိုယ်တော့ကျွန်တော်ကလေးကမြောက်ပဲလားအားရလားလေးကမကိုကြောင့်ကြောင့်မရှိဘူးကိုကြည့်ပါမယ်တယောက်ရှိရတယ်ဒီကောင်လေးဟောဘယ်လိုရှိတယ်လဲဟောဘယ်လို ratio လဲဟာကဒီတင်ရတာပဲဘာလို့ပြန်ရတော့လဲဘာလို့ပြန်ရတဲ့ကူတွေပါပြန်တယ်ဒါကဘုမားလေးလေတင်ရကူရှိပါပြန်ရမယ်ဟောဒီဘလိုတို့ဟာဒီတင်ရကူမျိုးတုံးပြီးတော့တင်ရကူရှိတုံးပြီးတော့ဘလိုရှင်းမလဲဆက်တဲ့ပြင်ရချက်ကိုဆရာဆရာလေးဆရာဆရာမလေးကအရင်တော့တင်ရတာမဆောင်ဘူးနော်အော်ကိုကဘယ်လိုဆက်ဖြစ်ပြီးတော့ပြင်ဆင်သွားမှာဖြစ်ပါတယ်။အဲမဟုတ်ပါဘူး။ဟိုအခန်းလေးဖုတ်ကြည့်မယ်။အဲ့ဥမာအင်းအားလို့ပြောမှုဒါပဲအဲ့ဒီပဲနော်။ကိုကချိလိုက်။ဆက်တဲ့ပါဆိုရင်တို့တော့ကဲဒီခွန်လန်းရှိတ်ဟဲ့နော်။ရှိရတော့ခွန်လန်းရှိတ်နဲ့ပါရှိတယ်။ကိုတို့ကလည်းရှင်းပြတာပဲ။ဒါကလည်းဟုတ်တယ်။ဒါမှတော့ပါလေဒီတိုင်းပဲပြောဆရာဆက်မလို့ကဇာလေးတွေရုပ်ပုံကတည်းကပြန်မှတို့ပို့ပြီးတော့နားလဲပြောလေနော်။ဒါအဲ့လိုမျိုးညင်းရမယ်။အဲ့တော့ပါငွေကြေးနဲ့ကလုံးကဟာငွေကြေးနဲ့ကလုံးကငွေကြေးပေါ်ပေါက်လာလို့ငွေကြေးရဲ့သောက်ဆောင်ချက်တွေပြေလို့မယ်ဆိုရင်ဘာလို့ဒီလောက်လို့လဲငွေကြေးပေါ်ပေါက်လာလို့ငွေကြေးသောက်ဆောင်ချက်ဆိုကြရဘာလို့ဆရာဆရာတို့ပြင်ဟွာတုံးတုံးလေးတွေပို့ပြောဟောနားလည်းပါမယ်ဖြစ်မယ်ငွေဆက်ကြီးလေးခုမှဆက်ငွေဆက်ကြီးဟုတ်တယ်နော်ပေါ်တော့ဒီကအဲဒါဆောက်တော့ပေါ့ရှိတယ်ဒီငွေကြေးပေါ်မှာနားတော့ဘာလို့လဲဆိုတော့ဒါဆောက်ကလေးကြီးရဲ့ကလေးရှိမယ်ငွေကြေးရဲ့ကလေးရှိမယ်ဒီရတဲ့လူနာကလေးဆံပြန်ပို့ပြီးတော့နားလည်လို့ပါ။အဲ့ဒါအဲ့တော့ဘာပြန်ရမလဲ။အဲ့ဒါမဆက်ဘူး။ဒါမဆက်ဘူး။ဘယ်သူကောင်းလားခလာ။နော်ဒါဆောက်ဘေးတွေနေနော်ဆက်တဲ့ဖြင့်လိုဆိုင်တဲ့ချက်တွေပါလေ။ခန်းလိုက်ခန်းလိုက်မဖြစ်နိုင်လို့ဆိုရင်ဒါဆက်ဆက်မလို့ပါ။နော်ဒါပြင်ဆင်ပြီးတော့နော်သူတို့နားလည်ဖို့ပို့ပြီးနားလည်ပါအောင်ထောက်ကိုပြူပြရမယ်ဆိုတော့ပါရှိပါတယ်။အော်တင်ရစားတယ်နော်။တင်ရစားလည်းပါတော့ကိုတင်းနေတော့အောက်ဆောက်ကြည့်ရတယ်။ဤနေရင်လည်းဒါဒီကိုတင်လိုက်တဲ့တင်ရစားကိုကြည့်ရနားလေခုနားလေရင်တို့ဒီလုံလေလိုတဲ့ခါမှာတက်တူတာဆွေးနွေးပြီးတော့ဗာဖြစ်တယ်အောင်မဲဒီကောင်းအောင်လုပ်မယ်အမို့ဘူးဒါဆိုရင်ဆရာဆရာကဒါဆိုရင်ဘလိုနီးလဲအောင်ပြောင်းတော့မလုပ်နိုင်ပဲဗာဖြစ်ရတော့အဲ့ဒါတင်ရစားလည်းပါလေဆရာဆရာကဆန့်စစ်ပြီးတော့လုံအောင်မယ်ဆိုရင်ဘာလုပ်ရမလဲနောက်လို့တောင်းမအောင်မပါဝင်ဘူးနားမယ်ဆိုရင်ကိုယ်ကနီးရတဲ့ဘက်ကိုချိန်လိုက်ပြီးဟာပြန်ပြောပြန်လုပ်မယ်ဒါဒီလိုနီးရနေမဟုတ်ဘူးတက်ပြောင်းလဲပြန်ပြောင်းတက်ပြောင်းပြန်ပြောင်းဒီတော့ဒီလိုဟာဟောသူစုတဲ့တာဆင်းရဲခွာနေဆိုနေအုပ်စုရဲ့အပြင်ပါလေပြန်ခံရမယ်တော့ပြန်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 ရမပေါ့တင်းတင်းနေနေသင်္ကန်းမျိုးဆိုရင်အပေါ်ပါဝင်အောင်ပါလေဆရာမတော်ကနော်တင်းနန်းလာလေးပါလေပြောပြရမယ်တင်းနန်းလာဆုံးတင်းနန်းလာဆုံးတော့ဘာဆက်ဆက်ကိုဒီနေ့တင်လိုက်တဲ့တင်းနန်းလာဆုံးတယ်ဟောတင်းနန်းလာကိုတောင်းလို့ရမှာကြာကိုလူကြီးနဲ့ဆရာကိုပြန်ပြောရတယ်ကိုကတို့သိစေခြင်းနဲ့ချက်တယ်ကိုပြပါမယ်ဟောဒါဟာဘောကိုဆက်တယ်
တော့တရားရှိရမယ်အဲ့ဒီလေးတို့ရှိရမယ်သူကိုခေါ်တယ်ကဲငါလာလို့ဒီနေ့ပြီးသွားတော့လေးလာပြီးသွားတော့ဟုတ်တယ်နဲ့သူကလို့ပြတယ်လားမဆောင်ကြတယ်ဆိုတော့ဒါလေးကိုခေါ်တတ်တဲ့အော်မင်းကလေးတို့ရှိတာပြီးတော့ဆောင်တို့ဖြစ်နေတာငါတို့ပြတတ်တယ်ဆိုတော့ရှောက်ပြတော့တော့တော့ဆက်ပါတော့နည်းနည်းဆက်ဆက်ဟုတ်ကဲ့ကိုတင်ရဲ့အင်းဆိုတာပြန်ကြမ်းနေတင်ပြရအောင်အတော့နဲ့ငါတို့ကိုယ်ကငါတို့ကပိတ်ဆို့လို့တော့ဟုတ်ပါတော့နောက်လည်းဘုရားဆက်ကြအောင်။နောက်လည်းဘယ်လိုလဲဘယ်လိုလဲ။ဒီစဉ်းနဲ့ချိန်နဲ့ပါပဲ။ဒီဒီကြောက်တောင်မှာနားပါတယ်နော်။ဆရာကြောက်တောင်မှာ။ဒါပေမဲ့ဒီကြောက်တောင်မှာအလုံးဆရာဆရာဆရာမအနေနဲ့အလုံးကောင်းကောင်းဒီချက်ကိုပေးနိုင်လား။နော်ဒီအလုံးမှာဆရာဆရာမဒီချက်ကိုပေးမှုတော့မှာဒီကလုံလန်းနေပါလို့။တဲ့တူတာနဲ့တက်တူတာ။လုံးဆိုဘယ်လိုလုပ်ရမလဲ။နော်။နောက်ကဒီညီတော်မှာဘာလို့လုပ်ရ။နောက်ခါကျနော်သင်္ကန်းစာမှာကြောက်တယ်။ဘယ်လိုပေါ့နော်လုံလန်းနေI'm gonna go to the next one.
ใช้สมัยอยู่ในด้วยระบบเนาะเดี๋ยวจะมาทีวีเนี่ยดีๆเนี่ยเนาะและด้วยเนาะเราอยากเนาะแกอารมณ์